အားလုံးမင်္ဂလာပါ MyTech မြန်မာအနေနဲ့ကြိုဆိုလိုက်ပါတယ်ကျွန်တော်နေ့ပြောသားမယ့်အကြောင်းအရာကတော့ Huawei Mate X 40 Pro Smartphone ကိုနည်းနည်းလေး first look လုပ်ပေးသွားမှာဖြစ်ပါတယ်ဘာမှပြောခင်အရင်ဦးဆုံးစကားခံလို့တာကကျွန်တော်အနေနဲ့ Huawei Mate X ကိုကိုင်ခွင့်အရင်အများကြီးမရလိုက်ဘူးအချိန်တော်တော်လေးမှတော်တော်လေးကိုနည်းပါတယ်ဆိုတဲ့အတွက်ကျွန်တော်မြင်ရတဲ့ပုံစံမျိုးရယ်ကျွန်တော်ကိုင်ကြည့်ရတဲ့လောက်လေးရယ်အဲ့တော့ YouTube video 3ခုပေါင်းပြီးတော့အခုပြန်ပြီးတော့ first look video လေးလုပ်ပေးသွားမှာဖြစ်ပါတယ်။ပထမဦးဆုံးအနေနဲ့ပြောချင်တာသူ့ရဲ့ design ပါ။ကိုင်လိုက်တာနဲ့တော်တော်လေးကိုလက်ထဲမှာအဆင်ပြေဆွဲအနေထားမှာရှိရတယ်။ဒါပေမဲ့သူ့ရဲ့ design ကတောင်းမန်စတူဂန်ပေါ့နော်အဲ့လို rectangle ပုံစံကြီးတော်တော်လေးကို၄တောင်ကျတယ်။ကျွန်တော် Jordan ဖုန်းလိုမျိုးမဟုတ်ဘူး။ဝိုင်းညာမျိုးတော့မပါပါဘူး။၄တောင်တော်တော်လေးကိုစက်ပါတယ်။ဒါပေမဲ့ကြီးကြီးကြာကောင်းတာကဒီကောင်တော်တော်လေးကိုပေါ့တယ်။တရားပြည့်ရလဲလွယ်တာကိုတွေ့ရပါတယ်။နောက်တစ်ခုကတော့ display ပါ။display အနေနဲ့ကတခြား 40 base smartphone တွေတက်ကိုပို့ပြီးတော့ realistic ဖြစ်တယ်လို့ခံစားရတယ်။ shoot 40 base တွေကဒီလိုမျိုးအထက်ကိုခောက်တာပေါ့နော်။စောက်ပုံစံခောက်တယ်။ဒါပေမဲ့ဒီကောင်အပြင်ကိုခောက်တယ်။အပြင်ကိုခောက်တဲ့အတွက်အရှိ display ရောအနောက် display ရောတုံးလို့ရတယ်။အဲ့အပြင်ကိုမှလှန်လိုက်တာနဲ့ရှစ်လက်မ screen ကျဲတဲ့ display ကိုတုံးလို့ရမှာဖြစ်ပါတယ်။နောက်တစ်ခုကတော့ battery ပါ။battery เนี่ยอ่ะဒီကောက်မှာ 4500mAh ပါတယ်4500mAh ဆိုတာကျွန်တော်မငင်ဘူးတော်တော်လေးကိုများတဲ့ပမာဏဒါပေမဲ့ဗျာဒီကောက်မှာ screen ကနှစ်ဖက်လုံးတုံးလို့ရတယ်ဖြတ်လိုက်ပြန်လဲရှစ်လက်မ screen ကျဲတဲ့ display ဆိုတော့တစ်ချက်ပြန်စဉ်းစားကြည့်ရင်ဒီကောက် display နဲ့ဒီကောက် battery ကမျှတရလားအဲ့ဒီချက်တော့ကျွန်တော်စဉ်းစားဖို့လိုမယ်ဒါပေမဲ့တစ်ခုပြန်ပြီးတော့ cover လုပ်ပေးထားတာကတစ်ခုထပ်ပြီးတော့ကြီးကြီးစရာကောင်းတာဒီကောက်မှာ 55W charging ပါတာပါဒီကောင်ရဲ့ first charging အမြန်အားသွင်းတဲ့စနစ်ကဘယ်လောက်ထိအလုပ်ဖြစ်လဲဆိုတာကိုကျွန်တော်အနေနဲ့ Mate 20 Pro မှာတွေ့ခဲ့ရတယ် P30 Pro မှာတွေ့ခဲ့ရပြီပါပြီကျွန်တော်အခု Huawei ရဲ့ Mate X မှာပါလာတဲ့ 55W charging က 85 ရာခိုင်နှုန်းကို 30 မိနစ်တွင်ပြည့်ပါတယ်။တော်တော်လေးကိုမြန်တဲ့ပမာဏပါ။နောက်တစ်ခုအနေနဲ့တော့ lock screen feature ကြောင့်တွားရအောင်။ lock screen feature အနေနဲ့ပုံမှန်ပါနေကြ lock screen feature အကုန်လုံးပါတယ်ထည့်ပေးထားတယ်။ဒါပေမဲ့တစ်ခုရှိတာနောက်ဘက်မှာခက်စားလာတဲ့ Android Display Fingerprint ကိုမသုံးထားဘူး။ Side mounted Fingerprint ပါ။ဆိုတော့ Side mounted Fingerprint ကတော့တချို့ brand တွေပေါ့နော် mirror တွေမှာတွေ့ရတတ်တယ်။ Phone ရဲ့ power button မှာ fingerprint sensor လေးကိုထည့်ပေးထားပါ။ဆိုတော့ကျွန်တော်တို့လူတော်များစိတ်ဝင်စားရမယ့် camera back ကိုထပ်ပြီးတော့တွားရအောင်။ကင်မရာနေနဲ့ဆိုရင်ဒီကောက်မှာကင်မရာ၃လို့ပါတယ်။အဲ့ကင်မရာ rear လို့ပဲခေါ်မလား selfie လို့ပဲခေါ်မလားဒီမသိခွဲဘူး။ထားရပါတော့ rear ပဲ။ဆိုတော့ဒီကောက်ရဲ့ကင်မရာ၃လို့နေပဲ selfie ရိုက်လို့ရတယ် rear ကင်မရာကိုရိုက်လို့ရပါတယ်။အဲ့ထဲမှာသဘောကျဖို့ကောင်းတာကဒီကောက် screen နှစ်ခုလုံးအလုံးလုံးတာဖြစ်တဲ့အတွက်ကျွန်တော်ကအခုပေါ့နော်လူတယောက်ကိုရိုက်နေမယ်ဆိုရင်အဲ့လူကလည်းသူ့ပုံသူမြင်ရတယ်။ကျွန်တော်လည်းသူ့ပုံချိန်လို့ရတယ်ပေါ့။အကြွေးပြကုကောင်မလေးကဓာတ်ပုံရိုက်တဲ့နေရာမှာတော်တော်လေးကိုကြီးမြတ်တတ်တယ်။ပုံနေကအဆင်မပြေဘူးဆိုပြီးပြောနေဆိုရင်တော့ Huawei ရဲ့ Mate X နဲ့ရိုက်လို့ရတယ်။ဘယ်လိုမျိုးလဲဆိုတော့ကျွန်တော်ခုနကပြောခဲ့တဲ့အတိုင်းပဲသူကသူ့ပုံသူမြင်နေရမယ်ပေါ့နော်။အဲ့အတွက်ဟိုဘက်နည်းနည်းတိုးအောင်လို့ဒီဘက်နည်းနည်းတိုးအောင်လို့သူ့အရက်ရှည်အောင်ရိုက်ပေးအောင်လို့အဲ့လိုမျိုးပုံစံနေနေဆိုရင်တော့ Huawei Mate X ကအသုံးဝင်မယ်လို့ထင်ရပါတယ်။နောက်ဆုံးအနေနဲ့ပြောရမယ်ဆိုရင်တော့ Huawei ရဲ့ Mate X ကသိန်း30ကျော် 40 နီးနီးရှိရယ်။ဆိုတော့ဒါကကျွန်တော်သုံးဖို့တန်းရလာပေါ့။အဓိကကျွန်တော်ခုနကပြောခဲ့တဲ့အချက်တစ်ချက်ကြံခဲ့တာရှိပါတယ်။ကျွန်တော်အနေနဲ့ကြိုင်မယ်ဆိုရင်တော့ဒီကောင်ကတခြား 40 base device တွေလိုခွာလိုက်ရုံနဲ့မဟုတ်ဘူး။ click တစ်ခုပါပါတယ်။အဲ့ click ကိုနှိပ်ရအောင်မယ်။ဒါတော့အဲ့လိုမျိုးကိုယ်လိုက်ပြုတ်လိုက်တဲ့အချိန်မှာလည်းတကားဖွင့်လို့မကြီးကြီးကြီးပုံစံကြီးညီညာကျွန်တော်တို့တော့တော်တော်လေးကိုစိတ်ကတိကောက်ဖြစ်တယ်။စိတ်ခုတယ်ပေါ့။ဒါပေမဲ့လည်း first generation ဆိုတော့ကျွန်တော်အနေနဲ့အများကြီးလည်းမျှော်မှန်းလို့မရဘူး။မျှော်လင့်လို့လည်းမရပါဘူး။ကျွန်တော်အနေနဲ့တော့အများကြီးမဆုံးဖြတ်ပေးလို့တော့ကျွန်တော်ပြောထားတဲ့အချက်တွေကိုကြည့်ပြီးတော့ဒါမှမဟုတ်လည်းကိုယ့်ရဲ့ opinion ပေါ့နော်။ကိုယ့်ရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်နဲ့ကင်မရာဆိုရင်ဒီဖုန်းကိုဝယ်ပါလား။ Huawei Mate X 40 Pro smartphone ကတကယ်ရောသိန်း30ကျော်40နဲ့တန်ရလားဆိုတာနဲ့ပတ်သက်ပြီးတော့အောက်ကကွန်မန့်မှာငင်းပွားလို့ရပါတယ်ဆွေးနွေးလို့ရပါတယ်လို့ပြောနေတယ်ပဲ။ညီကုန်းချုပ်လိုက်ပါတယ်။အားလုံးကျေးဇူးတင်ပါတယ်ဗျ။